ါနည်းနည်းခေါင်းပါတယ်ခေါင်းပါတယ်ကျွန်တော်တုံတုံနဲ့တိတ်ပြီးတော့သူများပြောတာတိတ်ပြီးတော့ဟိုကျွန်တော်ကိုယ်တိုင်တွေ့မှကျွန်တော်ကိုယ်တိုင်ဟိုပြတ်မှပါဒါရီရကျွန်တော်လုပ်တယ်ခင်ဗျာဟိုဒီ97စိတ်ချောင်းလေးနဲ့ပြီးတော့ဒီပရိစိတ်တယ်ပေါ့ပုံမှန်လေးပေါ့နော်ကိုယ့်ကိုပုံမှန်လေးဒီကြီးရွတ်တာဖတ်တာတော့အဲ့လိုမျိုးလေးလုပ်ဖြစ်ပါတယ်ဟောအဲဗုဒ္ဓဘာသာပဲဖြစ်ဖြစ်ဘယ်ဘာသာဖြစ်ဖြစ်ပါကိုယ့်ဘာသာကိုကိုယ်ဟိုဒါယုံကြည်မှုတစ်ခုပေါ့နော်ယုံကြည်မှုတစ်ခု ਨੇ ဒါပေမဲ့တစ်ခုရှိတာကလူချင်းတတ်မဲ့စိတ်နဲ့တော့လုပ်လို့တော့မရဘူးပေါ့နော်ဒီဘာသာတရားပုံမှန်တကယ်ကိုပဲလည်းဘာသာပေါ်မှာယုံကြည်တတ်ဝင်မှုနဲ့လုပ်လို့ရှင်ဒါတူတော့ဒါအကျိုးကတော့တူခံစားလာရမယ်လို့ပဲကျွန်တော်မြင်တယ်ဟုတ်အရင်တော့ရှိတယ်ဗျအရင်တော့ရှိတယ်ဒါတရားလည်းဟိုမလို့မို့လို့လာပဲနေတော့လူတယောက်ရဲ့ကံလေးညံလေးစမ်းနေပွင့်မှုဆိုတာကဒါလေးတွေတော့တူကလည်းတူအထောက်အပံ့လीပေါ့နော်အထောက်အပံ့လीဖြစ်နေတော့ဒါကတော့ဟိုလိုရပါတယ်ဟုတ်ပြောမယ်ဆိုရင်ကျွန်တော်မျိုးမျိုးပဲဟောကြားတော့မျိုးမျိုးပဲချူကြောင်းလေးအဲဒီလောကမှာအောင်မြင်မယ်ချိုးကြတော့လေဖြစ်ဘူးပေါ့ဆက်လုံးနေတယ်လို့ပြောတော့အဲ့လိုမျိုးရှိတယ်ဒါမဲ့ကျွန်တော်ကဒါဘယ်သူမှကျွန်တော်စော်ကားပါဘူးဒါကတော့တောင်းတောင်းဟောပေါ်ဟောနေချင်းပညာရရှိမတူဘူးလीเนาะဟိုကိုရောက်နေတဲ့ဇာတာမှာအဲကိုအဲ့ဆရာစီရောက်ဝဲတဲ့အချိန်မှာကိုရောက်နေဇာတာလည်းညံ့တာလည်းဖြစ်ချင်းဖြစ်နေမယ်ကောင်းတာလည်းဖြစ်ချင်းဖြစ်နေမယ်လीဒါတော့ကိုမြင်ရတဲ့ဥစ္စာမဟုတ်တဲ့အတွက်ဒါကတော့အာရအားလုံးကကိုကြိုးစားမှုနဲ့ဆိုင်တယ်လို့ပဲကျွန်တော်ထင်ပါတယ်လုတ်တော့လုတ်ပါလေလုတ်တော့လုတ်လေဒါပေမဲ့ချိုးဟိုင်ကြောင့်လည်းကျွန်တော်ဟိုအစားဆုံးတော့မလုတ်ဖြစ်ဘူးချိုးဟိုင်ကြောင့်လည်းလုတ်တယ်ပေါ့နော်ဟိုသေချာလေးလိုက်လုတ်ပါလေဘာသာရေးနဲ့ပတ်သက်တဲ့ရေလျာလေးဆိုရင်တော့ကျွန်တော်ဟိုသေချာလေးလိုက်လုတ်ပါအချစ်တော့ပေါ့ရှိတော့ပေါ့ဗျာဒါကတော့ဟိုဒါလက်ကိုလက်ခံတယ်ဒါရှိတယ်ဘဝဆိုတာကဟိုကျွန်တော်တို့လူပုံဘဝတယ်မဟုတ်လား32ပုံလုံးရှိတာပြီးတော့အနန္တစัจ java ဘဝဆိုတာရှိတယ်ကျွန်တော်တို့မမြင်ရတဲ့ဥစ္စာတွေဆိုတော့အများကြီးပဲလောကကြီးမှာဖျားတော့မှာဟောတာလေကျွန်တော်တို့ဟိုတချို့အရာတွေကလူတွေရဲ့မျက်စိနဲ့မမြင်သင့်တဲ့အရာတွေပေါ့နော်ရှိတယ်ပေါ့ဒါဖျားပဲမြင်နိုင်တယ်တွေ့နိုင်တယ်အဲတချို့ဟာကြတော့မမြင်သင့်တာမို့လို့ပေါ့နော်ဟိုမမြင်ရတဲ့ဟာတွေအများကြီးကျွန်တော်တို့ဒီစัจ java လာကြီးမှာအနန္တဆိုတော့ကျွန်တော်တို့မရှိမတွက်နိုင်ဘူးအများကြီးပုံဘွားအများကြီးရှိတဲ့ဟာတွေကလက်ကိုလက်ခံပါအကျန်ကြီးတော့မဟုတ်ဘူးပါပါလောက်ပေါ့နော်ဟိုအိမ်မပေးတာတို့ပါတို့ဘယ်လောက်ပါပဲအကျဉ်းဆိုးဆိုးရရင်တော့တော့မကြုံဘူးကျွန်တော်ကလည်းဆိုတော့သွားလို့ရှင်သွားတဲ့နေရာတွေမှာကျွန်တော်မြေတားပူတယ်အဲမြေတားပူတယ်ပေါ့နော်အကုန်လုံးတောတောင်းတောင်းတောင်းနဲ့ရှိတယ်ပြီးတော့ဒီအကုန်လုံးမကြုံဘူးလို့တရားတော့မြေတားပူတယ်ပြီးတော့တဏ္ဍာနုံကိုကျွန်တော်အမြဲတမ်းရွတ်တယ်ကောင်းမောင်းနေနေလည်းရွတ်တယ်အမြဲတမ်းအားအားဆိုတော့တဏ္ဍာနုံကတော့ကျွန်တော်အမြဲတမ်းပါဇက်ကကျွန်တော်ဟိုသတိရတယ်လို့မဟုတ်ဘူးပေါ့နော်အခုစကားပြောနေရင်လည်းကျွန်တော်စကားမပြောလို့ဆိုရင်ကျွန်တော်အော်တိုစိတ်ထဲရတယ်ကျွန်တော်တဏ္ဍာနုံကိုအမြဲတမ်းရွတ်နေတော့ခါကြတော့အကျဉ်းစုစုရရင်ကျွန်တော်မကြုံတော့ဘူးအဲ့လိုတော့ကြောက်ကြောက်ဘူးကျွန်တော်အဲ့လိုတော့သေရေးပါတယ်ကျွန်တော်အဲ့လိုမျိုးသိပြီးတော့အကြောက်လန့်တော့မရှိဘူးဒါပေမဲ့လူမာကတော့ကြောက်တဲ့စိတ်လန့်တဲ့စိတ်ကတော့ရှိရမယ်ကြောက်ပြီးတော့ဒုံတိုင်းဆိုရင်တော့လန့်ကျင်လန့်သွားမယ်ဒါပေမဲ့အဲ့လိုဒီအကျဉ်းကြောက်နေစိတ်ကမရှိပါဘူးကြည့်တယ်ကျွန်တော်အကုန်ကြည့်တယ်သေရေးကလည်းကြည့်ရဲအဲဒါကြည့်ရဲပေါ့ဒါပေမဲ့သေရေးကတည်းကကျွန်တော်သေရေးကကျွန်တော်အဲ့လိုသိမကြိုက်ဘူးဘာကြိုက်သေရေး၆နေရတယ်ပြင်းတော့တိတ်မကြည့်ရကျွန်တော်အဲ့တရဇလန်အတိနေရပဲအတိနေရတီတော့ပေါ်လာမယ်တရေပေါ်လာမယ်ပြီးချောက်မယ်ပြီးအဲ့တရဘလို့ပြန်နိုင်လို့ဒါတွေကဇလန်နေရတာလည်းတခုနှစ်ခုမတူလာပဲရှိမယ်လေအနိုင်မှုဒါတွေကကြောက်တရေကကြောက်ကျွန်တော်အရင်မကြည့်ဘူးကြည့်တဲ့ခါလည်းကြည့်အဲကျွန်တော်ကဟိုလိုမျိုးဒီတဘာဝပတ်သွားတဲ့ခါလေးကိုကြိုက်ဟုတ်တယ်ဗျကျွန်တော်ကနည်းနည်းခေါင်းပါတယ်ကျွန်တော်တုံတုံနဲ့တိတ်ပြီးတော့သူများပြောတာတိတ်ပြီးတော့ဟိုကျွန်တော်ကိုယ်လည်းတွေးမှကျွန်တော်ကိုယ်တိုင်ကပြန်ပါအဲသူများကတော့ပြောတာလေလောကလက်မခံတာကြီးတော့မဟုတ်ဘူးလက်ခံတဲ့တော့လက်ခံတယ်ဒါပေမဲ့ကိုယ်တိုင်ကြုံရလို့ရှင်ပို့ပြီးတော့ပို့ပြီးလက်ခံတယ်ဟုတ်ပါဘူးပြောချင်တာကတော့ဒီဘာသာကြီးကတော့ဒါဘယ်လူမျိုးဆိုပါတော့ဘယ်ဘာသာပဲကိုယ်ပဲဘိုးပဲကိုယ်ယုံကြည်တဲ့ဘာသာကိုဟိုလုတ်တင်တယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကိုယ့်ရဲ့ယုံကြည်စိတ်တွေကတကယ်ယုံကြည်တဲ့စိတ်နဲ့လုတ်ပါလူချင်းတတ်မှတ်မှုတစ်ခုနဲ့မလုပ်ပါနဲ့။ဘာသာရေးဆိုတာလူချင်းတတ်မှတ်မှုလောဘမပါအောင်ဘာသာရေးလုပ်လဲဆိုတာလောဘမပါအောင်။အဲလောဘမပါဘဲနဲ့ဒီကိုယ့်ရဲ့ကိုဒီဗုဒ္ဓဘာသာဆိုလဲဒီမြတ်စွာဘုရားရှင်ဟောကြားခဲ့တဲ့အတိုင်းလိုက်နာကျင့်သုံးနေထိုင်လို့ရှင်တော့သူဟိုကအစင်ပြေတာမပြေတာကြီးတော့သူဖြစ်လာပါလိမ့်မယ်เนาะအစင်မပြေတာလည်းတဖြည်းဖြည်းပြေလာလိမ့်မယ်။အဲဒါကိုယ်စိတ်ထဲမှာတော့ယုံကြည်မှုတော့လိုတယ်ပေါ့။ယုံကြည်မှုတွေတစ်ခုတွေတော့လိုတယ်ပေါ့။အာဒါပေမဲ့အဲ့လိုမျိုး
ရယူလို့မှုနဲ့တော့မလုပ်ကြပါနဲ့ပေါ့နော်အဲ့လိုမျိုးပဲကျွန်တော်ပြောချင်ပါတယ်အဲကျွန်တော်ကိုယ်တိုင်လည်းဘာမှတော့မဟုတ်ပါဘူးဘာကောင်မှလို့ဒီစကားပြောတာမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်လည်းတာယုံကြည်မှုတစ်ခုနဲ့ပဲကျွန်တော်လုပ်တာပေါ့နော်အဲ့ဒါလေးပဲကျွန်တော်ဟောပဲကျွန်တော်ညှောက်ဝေချင်တာပါအဒီကြည့်ရှုနေတဲ့ပရိသတ်တွေအားလုံးလည်းကျွန်တော်ဒီအများကြီးကျေးဇူးတင်ပါတယ်အဲ့လိုပြီးတော့ဒီကျွန်တော်ထပ်ပြီးလဲအများကြီးထပ်ပြီးကျွန်တော်ကြိုးစားတော့ပါအောင်လို့ပြောချင်ပါတယ်